အားလုံးပဲမင်္ဂလာပါမြန်မာဒီဇိုင်း channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ကတော့ဘယ်နာပါဒီနေ့မှာကျွန်တော်က Photoshop မှာကျွန်တော်တို့တွေမျက်နှာကိုဘယ်လိုမျိုးပြောင်းလဲမလဲနောက်တော့ကျွန်တော်တို့ဘယ် tool တွေအသုံးပြုသွားမလဲဆိုတာနဲ့ပတ်သက်ပြီးဒီနေ့မှာပြပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ဗီဒီယိုလေးကိုကျွန်တော်တို့ဆက်ကြည့်လိုက်အောင်နောက်ဆုံးအနေနဲ့ကျွန်တော်တို့တွေလူမျက်နှာပြောင်းလဲမဲ့ပုံနှစ်ပုံကိုအရင်ဆုံး Photoshop ထဲမှာထည့်ပါမယ်ဒါကကျွန်တော်ရွေးထားတဲ့ပုံပေါ့နော်ဒီပုံရဲ့မျက်နှာမှာကျွန်တော်တို့နောက်ထပ်ပြောင်းလဲမျက်နှာကိုထည့်ပါမယ်အရင်ဆုံးကျွန်တော်တို့ဒီမျက်နှာကိုအနောက်ကဒီဓာတ်ပုံမှာကျွန်တော်တို့ထည့်မဲ့အတွက်ပထမဆုံးကိုမျက်နှာရဲ့ဒီ site ကိုနောက်ကပုံမှာမြင်စေဖို့အတွက်အရင်ဆုံးဒီ opacity ကို short ပါဘောနော် opacity short ပြီးဆိုရင်အနောက်ကမျက်နှာနဲ့ကိုက်ညီအောင်ကျွန်တော်တို့ထည့်ပေးရမှာပါဒီမျက်နှာနှစ်ခုကိုထပ်တဲ့နေရာမှာသတိထားရမယ့်အချက်ကကျွန်တော်တို့ဒီမျက်ခုံးနဲ့မျက်လုံးကိုအရင်ဆုံးညီအောင်ထားရမှာပေါ့နော်ဒီပြီးရင်ဒုတိယအနေနဲ့ဒီသူ့ရဲ့မေးရိုးပတ်လေကိုညီလောင်းမဲ့နေရာမှာထားပါမယ်ဒီမှာဆိုရင်ကျွန်တော်တို့အတိအကျကြီးမဟုတ်ရင်တော့fit ဖြစ်လောက်မဲ့အနေထားလောက်ဆိုရင်ရပါပြီလက် also 2ကိုယူပြီးတော့သူ့မျက်နှာပတ်လေကို selection ပေးပေးပါselection ပေးပြီးတာနဲ့ကျွန်တော်တို့ control J ဖြင့်သူ့ကို layer တစ်ခုထပ်ခွဲထုတ်ပေးရပါမယ်ပြီးရင်ဒီအောက်ဘက် layer တစ်ခုကို delete လုပ်ချင်တယ်ဖြစ်ဖြစ် icon လေးကိုနှိပ်ပြီးတော့ဖျောက်ချင်တယ်ဖြစ်ဖြစ်လုပ်လို့ရပါတယ်ဒီ selection ပေးပြီးတော့ဖြတ်ထုတ်ထားတဲ့မျက်နှာကို alter နှိပ်ပြီးတော့ left click ချက်နှိပ်ပြီးလိုက်ရင်ကျွန်တော်တို့ဖြတ်ထုတ်ထားတဲ့မျက်နှာမှာ selection တွေပေါ်လာမှာကိုတွေ့ရမှာပါဒီလို selection တွေပေါ်လာပြီဆိုရင်ကျွန်တော်တို့အနောက်ကမျက်နှာနဲ့နောက်မှာကျွန်တော်တို့ရှိတဲ့မျက်နှာနဲ့ချိန်ဖို့အတွက်အရင်ဆုံးအနောက်ကမျက်နှာကို delete ဖြောက်ပေးရမှာဖြစ်ပါတယ်ဒီလိုမျိုး delete ဖြောက်ဖို့အတွက်ဆိုရင်ဒီ selection ကိုကျွန်တော်တို့ဒီအတိဖြောက်လိုက်မယ်ဆိုရင်နောက်ကမျက်နှာနဲ့ဒီမှာ pixel လေးတွေလေချားမှာလိုနေတာကိုတွေ့ရမှာပါဒီလို pixel မလို့ကျွန်တော်တို့တွေဘယ်လိုလုပ်လဲဘယ်လိုတူးဖို့အတော်ပြုမလဲဆိုတာဒီမှာပြပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ control ဆက်လေးကိုခေါ်ပြီးကျွန်တော်တို့တွေ
အရင်မဖြောက်ခင်နေရာကိုပြန်သွားပါမယ်ဒါဆိုရင်ကျွန်တော်တို့အရင်ဆုံးဒီ slash menu bar က slash ကိုရွေးပြီးတော့ modify contrast ကိုရွေးပြီးတော့အနည်းငယ်ကိုရွေးတဲ့ contrast ကြတော့ကိုရွေးတဲ့ပုံရဲ့ pixel လိုက်ပုံမူတည်ပြီးတော့8ကနေ15 20အဲ့လောက်ထိထားပြီးတော့လိုအပ်သလိုပြောင်းလဲနိုင်ပါတယ်ရှင်းဆိုရင်ကျွန်တော်တို့တအားများသွားတာကိုတွေ့ရမှာပါဒီဘက်ထောက်ထိသူကရောက်သွားတာပေါ့နော်အဲ့ဒီခါကျရင်ကျွန်တော်တို့ရှင်းလောက်မထားဘူးသူ့ကို modify contrast 6လောက်ထားပေးရပါမယ်ပြီးရင်နောက်က background layer တစ်ခုကို click ပြီး delete အဲ့ဆိုရင်နောက်ခံ background က delete ဖြစ်သွားတာကိုတွေ့ရမှာပါဒီကျွန်တော်တို့ခွဲထုတ်ထားတဲ့ layer ကိုနောက်ခံ background ကိုနှစ်ခုလုံးကို selection ပေးပြီးတော့ menu bar မှာ edit ပြီးရင် auto blend layer panorama ကိုရွေးပြီးတော့ကျွန်တော်တို့ okay နှိပ်ပေးပါဒါဆိုရင်နောက်ခံ background နဲ့ကျွန်တော်တို့ခွဲထုတ်ထားတဲ့ layer နဲ့ကိုတသားတည်းကျသွားတာကိုတွေ့ရမှာပါတသားတည်းကျသွားပြီမဲ့ကျွန်တော်တို့တွေနောက်ခံ background နဲ့ layer နဲ့ကဒီတစ်ထပ်တည်းဖြစ်နေတဲ့ပုံစံအတိုင်းမဖြစ်ဘူးဒါဆိုရင်ကျွန်တော်တို့တွေ2အနေငယ်အသုံးပြုပြီးတော့သူ့တစ်ထပ်တည်းဖြစ်သွားအောင်ပြန်ပြီးတော့ edit ပေးရပါမယ်ပြန်ပြီး skin color ညှိတဲ့အခါမှာဒီ close tab 2ဖြစ်ဖြစ်ဒီ healing blush ဖြစ်ဖြစ်ကိုကျွမ်းကျင်တဲ့ brush တစ်ခုကိုယူပြီးတော့ကျွန်တော်တို့ညှိပေးလို့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အနောက်က color နဲ့ကျွန်တော်တို့ခွဲထုတ်ထားတဲ့ color ကိုညီသွားအောင်လုပ်နိုင်ရပါပြီ
ဒီမှာအလင်းအမှောင်တွေကမညီညာလာတဲ့အခါမှာကျွန်တော်တို့ထပ်လာတဲ့မျက်နှာနဲ့နောက်ခံ background တွေကဟိုထပ်လာတယ်ဆိုတာကိုထင်ရမှာပါဒီအခါမှာကျွန်တော်တို့တွေအလင်းအမှောင်တွေကိုညှိဖို့အတွက်ဒီ dot 2နဲ့ band 2ကိုသုံးပြီးတော့အလင်းအမှောင်ကိုညှိမှာပါပထမဆုံးဒီအောင်တွေကိုကျွန်တော်တို့ short ဖို့အတွက် band 2ကိုသုံးပါမယ်ဒါဆိုရင်အရောင်တွေကဒီမှာမဲတဲ့နေရာတအားမဲနေတာကိုကျွန်တော်တို့ dot 2နဲ့အရောင်ပြန်တင်လို့ရပါတယ်ဒီ dot 2နဲ့ band 2နဲ့ကိုကျွန်တော်တို့မျက်နှာမှာသုံးပြီးဆိုရင်ဒီသူ့ရဲ့အပုံတစ်ခုလုံးကိုကျွန်တော်တို့အရောင်ပြန်ညှိဖို့အတွက်ကင်မရာ raw ကိုသုံးပြီးလုပ်လဲရပါတယ်ကင်မရာ raw ကိုသုံးပြီးလို့ပြီးရင်ကျွန်တော်တို့ဒီပုံကိုနည်းနည်းစိတ်တိုင်းမကြဘူးအရောင်မညီသေးဘူးဖြစ်ချင်ရင်ပြန်ပြီးတော့ dot 2နဲ့ band 2ကိုသုံးပြီးပြန်ညှိပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့မျက်နှာတစ်ခုလုံးကိုချိန်ပြီးလို့ထင်ပါတယ်စင်ပြီးတော့ပြီးထင်တဲ့အတွက်ကျွန်တော်တို့တွေဗီဒီယိုလေးကိုဒီမှာပဲဆုံးသက်ချင်ပါတယ်ဒါဆိုရင်ကျွန်တော်တို့တွေPhotoshop မှာလူမျက်နှာတစ်ခုနဲ့တစ်ခုကိုဘယ်လိုမျိုးပေါင်းပြီးတော့ဖန်တီးမလဲနောက်တော့2D ကိုဘယ်လိုသုံးမလဲဆိုတာနဲ့ပတ်သက်ပြီးသိရှိသွားပြီထင်ပါတယ်နောက်ထပ်လည်းစိတ်ဝင်စားစရာဗီဒီယိုတွေနဲ့ပိုပြီးကောင်းတဲ့ content တွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်မြန်မာ design channel ကို like and share လုပ်ပေးဖို့တောင်းဆိုရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်